အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်ဆွမ်းရမ်းမိတ်လာမျိုးချစ်စောတယ်ခင်ဗျာကျွန်တော်ဆွမ်းရမ်းမိတ်လာနေလူကြီးမင်းတို့ကိုဒီနေ့မိတ်ဆက်ပြသပေးမယ့်ဖြစ်သေးလေးရတော့ battery power set battery နဲ့ချက်ခန်းလေးတွေပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ချိန်မှာဒီ brand အနေနဲ့၃မျိုးရရှိမှာဖြစ်ပါတယ်ခင်ဗျာကျွန်တော် brand တစ်စိတ်ရရှိမှာဖြစ်ပါမယ်ကျွန်တော် brand တစ်စိတ်ဆိုလို့ရှိရင်ကျွန်တော်တွဲဖို့နဲ့လာပါမယ်ကျွန်တော်ဒီ battery နှစ်တုံးပါပါမယ်အာသွင်းကြိုးလေးပါပါမယ်ကျွန်တော်ဒီဘောင်ချမ်းမှတ်တွေးဆိုလို့ရှိရင်လည်းကျွန်တော် battery နှစ်တုံးနဲ့လာပါမယ်တွဲဖို့ဖြစ်ပါမယ်ကျွန်တော်အာသွင်းကြိုးအာသွင်းခွက်ပါပါမယ်ကျွန်တော်ဒီ battery နှစ်တုံးဖြစ်ပါမယ်ဒါကတော့ DC ရဲ့တစ်စိတ်လေးပါနောက်ဆုံးနှစ်ချက်ခံဖြစ်ပါမယ်ကျွန်တော် battery နှစ်တုံးပါပါမယ်အာသွင်းကြိုးအာသွင်းခွက်ပါပါမယ်ကျွန်တော်ဒီအားလေးတွေရဆိုလို့ရှိရင်ကျွန်တော် brand လည်းကောင်းနေbattery ကလည်းအားခံတဲ့အတွက်ကျွန်တော်အတန်လေးဆက်ဆန်းနေမှာဖြစ်ပါတယ်ခင်ဗျာဒါလေးကတော့ brand တစ်စိတ်ရဲ့ကျွန်တော်တို့ဒီအတန်လေးပဲဖြစ်ပါမယ်เนาะဒီကောင်လေးကတော့ဘောင်ချမ်းလေးရဲ့အတန်လေးဖြစ်ပါမယ်ခင်ဗျာလေးလေးညာလေးရလားဘယ်လေးညာလေးရောရပါတယ်ခင်ဗျာနော်ဒီကောင်လေးကတော့ကျွန်တော်ဒီနောက်ဆုံးနှစ်ချက်ခံ DC မတ်စိတ်ဘိုးကတော့20ဘိုးနဲ့ဖြစ်ပါမယ်သူ့မှာပါတဲ့မုံ3မျိုးပြောင်းပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီဖောက်ဆက်ရောဒီနောက်ဆုံးနှစ်ချက်ခံကကျွန်တော်ဒီလိုမျိုးပုံးလေးတွေနဲ့လာပါမယ်ပစ္စည်းထည့်ပြီးတော့တည်ရတာလွယ်ကူပါတယ်ခင်ဗျာကျွန်တော်ပုံးလေးတွေဆက်ပြပေးပါမယ်ခင်ဗျာတော့ပုံးလေးနဲ့လာဖြစ်တဲ့အတွက်လူကြီးမင်းတို့ထားလာတည်သွားမလားလုပ်ငန်းခွင်နဲ့ပဲသွားမလားအားလုံးစင်ပြေအောင်လို့ဒီပုံးလေးတွေနဲ့တည်ရတာလည်းပို့ပြီး resolution ပါခင်ဗျာဒီကျွန်တော်တို့ဒီ battery ဖောက်ဆက်လေးတွေနောက်ဆုံးနှစ်ချက်မျိုးကိုလူကြီးမင်းတို့အနေနဲ့စိတ်ဝင်စားလို့စသွယ်မေးမြန်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဆွဲရမ်းမိတ်လာတဲ့ဖုန်းနံပါတ်ဖြစ်တဲ့399383434339လေးနှစ်တင်ကားလေးနှစ်ရှင်းတို့ကိုစသွယ်ပြီးတော့ဖုန်းနံပါတ်များဝင်အပ်ပေးနိုင်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ